API development နောက်ဆုံး lesson ရဲ့ကျူးစုပါတယ်ဒီဘက်မှာကျွန်တော်ရှေ့မှာပြောခဲ့သလိုပဲ error handling လေးအကြောင်းပြောမှာဥပမာ not authorized တို့ model not found တို့ဒီလိုဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ဘယ်လို custom error message ပြမလဲဆိုတာကိုဖော်ပြပေးသွားမှာဖြစ်ပါတယ်ဥပမာနမူနာကျွန်တော် postman ကိုသွားကြည့်အောင် postman index မှာကျွန်တော် index thanks နိုင်မယ်ထားဗျာဒါရှိရဟာဒီမှာဒါ send တာအကြောင်းပါ show post ကိုသွားရဲ thanks လုပ်လိုက်မယ်post not found နဲ့အစောပိုင်းတော့ကျွန်တော်အဲ့လိုဒီလိုရတာတက်တာမဟုတ်ဘူးဒါမျိုးရတာတက်အောင်ကျွန်တော်ခုနကတော့screen cast မလုပ်ခင်ကျွန်တော်နည်းနည်းပြင်ဆင်လိုက်တယ်ဒါမျိုး http exception exception handler ထဲမှာတွားရေးထားလို့ပေါ့နော်Assurance timeပေါ်တယ် no query result from more backstack post ဆိုပြီး not found http exception ဆိုပြီးဒါကိုကျွန်တော်တို့ကဘယ်ထဲကသွားရေးလိုက်လဲဆိုရင်ဘယ်နိုင်ခုနကကျွန်တော် debug နည်းနည်းလုပ်ထားလို့app ထဲက exception တွေက handler တွေကဒီ random attack ထဲမှာဒီထဲမှာကျွန်တော်တို့ဒီ JSON request ခေါ်တဲ့ကောင်ကိုပဲလောက်ခိုင်းတာမှာနော်တကယ်လို့ JSON request ခေါ်တဲ့ကောင်မှာ request thanks လုပ်လိုက်လို့ရှိရင်ဖတ်လိုက်တယ် exception က eliminate database eloquent model not found instant ဆိုလို့ရှိရင် response ပြန်တဲ့ JSON data error post not found status code က44 not found 44ပေါ့နော် okay နောက်တစ်ခုက not authorized not authorized မှာလည်းဒီတိုင်းပဲကျွန်တော်ဒီကောင်ကြီးကို wrap လုပ်လိုက်ဒီထဲမှာကျွန်တော် custom ရေးချင်တဲ့ကောင်တွေအကုန်ရေးလို့ရအောင်ဒါဆိုရင်ဒီ exception instant က authorization eliminate http access တဲ့ authorization instant ဆိုလို့ရှိရင် response JSON error access denied 43အဲ့ဒါဘယ်အချိန်မှာမြင်ရမလဲဆိုရင်မထားတော့ delete post လုပ်တဲ့အချိန်မှာ73ဆိုရင် to for no content 73ဆိုရင်ရှိရဆိုရင်ဒါ14လည်းရှိတော့တယ်14ကိုမှကျွန်တော်ဒီမှာ environment မှာချတယောက်ရဲ့access နဲ့လုပ်လိုက်authenticator ကြာနေမှုဖိနေ admin နဲ့ဆိုရင် post not found 14မရှိဘူးတဲ့ကျွန်တော်index post ကိုတခြား request လုပ်ကြည့်မယ်7 share delete 7ကိုကျွန်တော်အကောင့်နဲ့မဟုတ်ဘူးဒီမှာကျွန်တော် custom ရေးထားတဲ့ data error access denied okay နော်ကျွန်တော်ဒီ random method ကို previous ကိုဆွဲကြည့်မယ်ပြီးရင်တကယ်လို့ကိုလိုတိုင်းလိုက်ရေးချင်တယ်ဆိုရေးလို့ရအောင် okay အဲ့တော့တွေ့ပါရတာရနမူနာတစ်ခုဒီမှာပြမယ်ဒီ instant ကိုဘယ်လိုရှာမလဲဆိုရင် titan $exception ဆိုပြီးတော့ titan လောက်လိုက်မယ် exception ပြီးရင်ဒီမှာတော့ခေါ်လိုက်မယ်ဆိုလို့ရှိရင် preview ရကြည့်လိုက်ရင် authorization exception copy ကူလိုက်မယ် command B control V authorization ဒါဆိုရင် eliminate all access ရ authorization exception ဒီကောင်ပါနော် instant eliminate all access တဲ့ authorization exception okay လောက်ဆိုအားလုံးစင်ပြေလောက်ပါပြီဒီ API နဲ့ပတ်သက်လို့ဒါ basics အပိုင်းပဲရှိသေးတယ်ပေါ့နော်တကယ်လို့progression လုပ်မယ်ဆိုရင်တကယ်ချင်းကြောင်းနဲ့ဒီနေ့ပဲစကားပြောမိရင်လည်းဒီ prefix မှာ post မဟုတ်ဘဲနဲ့ v1 တို့ version ခွဲတာတွေလုပ်တင်နေပါတော့။ငါကို API တခါရေးပြီးတန်းပြီးတော့မဟုတ် version 1 version 2 version 3 version 4ဒါတွေတဖြည်းဖြည်းလုံးဝနဲ့တည်လာပါလိမ့်မယ်နောက်ဆုံးအနေနဲ့ကျွန်တော် overview recap လေးတစ်ချက်ပြန်ပြောမယ်ကျွန်တော်ဒါ login လုပ်မယ်ကောင်းဆိုလို့ရှိရင်ပထမဆုံးဒီ local way တောင်းတဲ့ auth token เนี่ย header မှာ accept application json content type application json ဆိုပြီးထည့်ရတယ်ဒီထက်မှာဘာတွေထည့်ရလဲဆိုမသိလို့ဘာပြန်လုပ်ပေးပါဆိုပြီးကျွန်တော်လာပြီးတော့ Facebook message ကနေပြောရတယ်လည်းရှိအခုနောက်ဆုံးပြန်ပြောတဲ့သဘောပေါ့နော်ပြ
ပြီးရင် body မှာကျွန်တော် grant type တို့ client id တို့ဒီ scope တွေထည့်လိုက်တယ်ဒါတွေအကြောင်းကိုကျွန်တော်လာ repass ကို series လုပ်တဲ့အချိန်ကျရင်ဒီချက်ရှင်းပြမယ်လို့ပြောထားတယ်ပြီး register ဘယ် request ပါဖြစ်ဖြစ်ဒီ hire ပါတယ် accept application ချစ်ဆိုရင် contact application ချစ်ဆိုရင် post request ဒီမှာဆိုရင်ကျွန်တော် body မှာဒါမျိုးတွေပါတယ်ရှင်းပါလဲရှင်းပြခဲ့ပြီးပါအရင်ခက်ခဲဟာမဟုတ်ပါဘူးအားလုံးပဲ live လုပ်နိုင်မယ်လို့ထင်ပါတယ်ကဲလို့ live ဒီ post တွေမှာ tutorial မှာ live လုပ်ရင်အဲ့ဒါတက်တယ်ဆိုလို့ရှိရင်ကျွန်တော် Facebook page message ဒါမှမဟုတ်လို့ရှိရင် YouTube ရဲ့ comment မှာ question မေးပြီးတော့လည်းမေးနိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဒီ video tutorial အသုံးဝင်နေဆိုလို့ရှိရင် YGN ကို follow လုပ်ထားအောင်မမေ့ပါနဲ့လို့ပြောချင်ပါတယ်ဒီ upload လုပ်နေ oh yeah good ဒါဆိုရင် now episode see you at next episode bye bye